ni ni mah, jom nampak tu ni dulu, senjeng dulu tu ya awal lu pikir ni apa, jom dulu senjeng ni mana, seikhlukah sura council ini tu, jom ni ada dana mah, nampak tu bos senjeng awam ni kerap cede, lokar ni mah ni ni khamat dulu kah kerja sura lain si mana, adi ni. Kurang bujang si kuasa aku ni ini retuan ni membuat ma Singapura sura siapa ni? No kurang le piawai, buat ma ni semua ya katanya sembunyi ni me, bahamat akan kita kamu sih bulu kurang, kamu kiri rumah bila bu, loka ma ni ya kamu loka ye, no akan kiri sumber no sejeng jauh tungtue ma pide, tu dole loka bu awi ni terus ke apa ni? Tumu ya di bu jolak mana me, makanya ni sumber no sejeng ma bila bu, makanya ni jangan. Tomiao leh orang leh jero bukti sendiri mesuahu kiri lor thagi dapat. Ero loka mana desainer kama toka kagai lor si mama. Tapi me piat kengar lor toka kagai cium bi me jero jonsong yare kagai toka si bi niale atas tabu lullah po bahasa piatan tuan si jinaro piat kesan dapat po bahasa jin. Lullah. Nanti ni kagai lor si le piatan lor si le sondan lor si jinaro si le. Doa itu sih, tapi mereka tetap tu sebab bahasa cetan sih jenih. Bahasa pion de kama, nanti ni bapak tetap, bapak cepat, bapak buat cetan, bapak ni tetap dalam mah sebab doa sura muiya lekari kena biro bala sih jenih. Kalau ini sebab doa lek kena ni muiya sebab doa lek kete ni ni, katino doa lek kete ni ni, pihak ke apa nama jono bapak cetan ni apa? Tapi macam si doktor lu pelajar ni kawan, jangan buat ni mah. Sebab apa pelajar ni buat pelajaran, kekiri dia atimu. Buat ni mah melula ati si doktor yang siapa ni, si doktor yang siapa lah ni. Apa ubi yang ni, jangan buat ni mah. Tengok lah pilih. Biar ni baca jangan, nanti ni. Acha lihat ni ni jangan buat mah. Si doktor pilih yang ni buku, no kuaca buat ni jangan kita dah mah. Biar singgah lah pilih. Erat ini. Jauh, no, biaya pekali ini yang dia kau baca, no, betul sama. No, ini pihak yang mabirai ya, jauh lakukan betul pilih. Pihak yang no lo pilih ni pilih mama, jauh yes, mungkin biro, jauh dua lah betul pilih. Pihak yang degar pilih ni, mem pihak yang nampak degar ini pun biro pilih. Tapi pihak mana degar ubah jauh sah biro kau biro aksi mah, jauh najin jiwai ni, era kuku kuku seduka biro ni, adu dua pilih. Era pihak yang mabiru sudah ya, jauh lakukan biro pihak yang sabi mem ya mama. Mungkin ni orang itu buat macam ni. Jadi ajaran yang itu satu kali ni ya, jauh tu bahu macam ni macam ni. Dulu itu jauh ni ya macam ni. Tapi mungkin sebelum itu nampak macam ni. Nanti ni mesti macam ni macam ni. Ini yang apa? Ini umum. Kuma satu kali macam ni. Dulu dia buat mungkin ada, dulu dia buat ni ada, dulu dia ni asam dia. Ini juga bahaya lah macam ni. Mesti kuma rotor atau satu kali yang dia macam ni. Kadang macam ni dia ni naga ni buat bahu. Nanti ni jero kali di TV skrin mama, di phone skrin mama, di social media mama, tuh yang ada yang macam jero, ni yang ada kamera jero, macam ni kamera jero, nanti bumbu ni segelung tuan, jero jero macam ni kamera, jero ni mah, seduka seduka tu, cuci lah cuci. Nanti tahun ni seni ni, nanti jero tu seduka pilih yang lah, ayah kat tengok jero panjang ni jero cuci. Danga ini, danga kah, danga lu, danga bida tu, danga lu, danga tino, nanti danga tina jero panjang ni, dekiran nanti jero bantu kuma mampai. Kuku gurau mana mampaiku? Nanti kuku gurau mampai. Jono mampai nampak pihak mampai. Kalau jono mampai ni yang kuku jero, pube ni jadi, jono ini soi ni jadi, kuku gurau seduka pira macam mana? Nanti ini leadership jono itu, entah dari mana seduka pira yang lalu, jono buat ni macam ni seduka apa ni? Ani ciri, jadi apa? Nanti ini tu nak langsung kita lihat. Jadi aku, nanti macam orang tu lapio tu ada ni aja, cuma amai tu me, kuku ni sesi le. Jadi aku lapik kuku, nanti tu kan, nanti lapio piara iari, nanti cahdu dia kisah ni, ni iari, aloha, cuma ni tu cahdu iari ya, sejema amai tu ni ubi biro, ni iari kan, cuma tu seduka yang si lapio le, ni lija tu seduka dia sebagai iari bigger baga, cuma tu senjeng ke ubi le, jadi tu pun malah, nanti dia bayi ni le, cuma ni ada dapat, nanti cah yang lagu ni tu tu. Atau dahulu senjut buat apa? Nanti ni ngaku mian ni ni jangan atau dahulu seduka pilih yang garo jangan ye atau dahulu tu depan ni nanti senjut apa? Nanti senjut. Kalau cinta jangan di depan tu dua payah. Kau ni tu orang tu dia tu. Aku ni tu sen, engkau tu sen ni. Ni kau tu sen, sen ni apa ni? Kau ni tu orang tu dia tu. Aku ni tu sen, engkau sen ni kau tu dua payah.
ကျွန်တော်တို့ဘုရားအောင်ကိုကိုကိုချီးမွမ်းသောသူတို့နှင့်ဒီအတွက်ဝင့်ခြင်းကိုလကောင်းပြိုင်နိုင်ခြင်းကိုလကောင်းငါတို့မပြုဘူးထိုသူတို့သည်အချင်းချင်းတယောက်နဲ့တယောက်ခိုင်းနိုင်ခြင်းပြိုင်နိုင်ခြင်းကိုပြုတ်၍ပညာနဲ့ဖြစ်ကြ၏ကျွန်တော်အဆုံးမလေးကိုပြန်ဖတ်ပါမယ်တယောက်နဲ့တယောက်ခိုင်းနိုင်ခြင်းပြိုင်နိုင်ခြင်းကိုပြုတ်၍ ပညာမဲ့ဖြစ်ကြ၏သတ္တဝုန်နဲ့ငယ်စပ်ပတ်ခြင်းနဲ့ထိုမှတပါကိုယ်ငန်းကိုယ်တာကိုလွန်ကျွေးပြုသောအမှုရာကိုငါတို့ဝါကြားခြင်းမရှိဝုန်ဖျားသခင်ဝေငါတော်မူသောအငန်းတာအတိုင်းအရှိရင်ပြုသောအရာဟုသာဝါကြားခြင်းရှိဝုန်၏တယောက်နဲ့တယောက်ပြိုင်နိုင်တဲ့အရာခိုင်နိုင်တဲ့အရာကပညာမဲ့သောအရာအဲ့တော့ကျွန်တော်သက်တာမှာပြိုင်လာလို့မေးတဲ့ခါမှာ ပြိုင်ဆိုင်ခြင်းဆိုတာလောကကလူတွေပဲလို့သတ်မှတ်ကြမှန်ပါတယ်ဘုပွင့်လေးလောကီဆယ်တဲ့လူတွေကတော့ပြိုင်ပါတယ်ဂုံးပြိုင်ပါတယ်ပညာပြိုင်ပါတယ်ရုပ်ရည်ပြိုင်ပါတယ်ချမ်းသာကြွယ်ဝမှုကိုပြိုင်တယ်တော့ဒီနေ့ဥစ္စာပစ္စည်းကိုပြိုင်တယ်တော့ဒီနေ့အာဏာကိုပြိုင်တယ်သားသမီးကိုပြိုင်တယ်အိမ်ပြိုင်တယ်ကားပြိုင်တယ်အကုန်ပြိုင်တယ်လောကကြီးမှာရှိတယ်ကနော်ပြိုင် အဲ့တော့ကျွန်တော်ယုံကြည်သူကအော်အရာကသင်္ကပြီးခဲ့ပြတော့ဘုရားကပြိုင်တယ်လို့ပြောတဲ့ခါမှာဒီနေ့ဒီအရာတွေတော့ကျွန်တော်ကပြန်ချင်မှပြန်ပါလိမ့်။တော့အသက်တာမှာအရာအားလုံးပြည်တဲ့ခါမှာဘုရားကပြည်တဲ့အိမ်ဘုရားကပြည်တဲ့အရာတွေပဲခြေနဲ့တယ်ဆိုရမှာအဲ့ဒီပြိုင်ဆိုင်ခြင်းတွေတော့ရှိချင်မှရှိပါလိမ့်မယ်။သို့တော်လေကျွန်တော်ရဲ့အသက်တာထဲမှာတခြားအရာတွေနဲ့ပြိုင်ဆိုင်ခြင်းလည
Manalo Pitin Surate. Go say to my Abuduma Manalo Pitin or Kobuduma Mapia, who do not intend it. They get up Mapia and the Metro, the Pachita, the Ace with the Cardiama, Dudaba at that time, and go at that up, 9:30. Compare Shinji like Shinai Kama, Pachita, Ubamano, Lokamasa, Winnie Arasa. Oh, to Rojaro, Winnie Arima. Archie like that, Macharo, Hopuno, Cocobo, Shemile Kama, Napate Bible, Sedu Capilla. Who angled? Oh, Thuru Charo, Thuru Athata Charo, Tilo Shiva, Jerome Yene, or Anna Nisha in Nigeria, Jerome Thata Charo, Mabizu Bala, Jerome Angela. Ero any Yaripo Macharo, the Babjela, Lesu, Malula, Ado, Seduka, Yelsirapi. Eranjuruba, Matimatan, and Jerobo are in my nice in a yard. And Yashi, and Yashi, and Yashi. Not so up your Loki says, and Loka says, and nine piak kinds and woody, Mashido, and Yale, a third are in my nine piak Mushila. When ye are my nine piak, nobody will teach him a little shindela, piandela, Kajai. Oh, my apple did it. A tuka potide, a tuka potete, tuka tuku pia potone, tu pia upripiare, nagla pranami, tu roagla mati, shrota da, mati matanele, eria alwa, nanka muripilla. Nanka muripilla. Nanka muripilla, vichota da, bapilla, lezui, go at that time, a swabber, say to casre, machina chimpilla, ange chimpilla, sicka chimpilla. Tabaku wane go at that, and a gumi dazu at the shadow nature valley, nice in there, yo. Aku kelihatan tu nak kelihatan sendat deh, nanti ni kumi dasun deh, siami dasun deh, jero sendat deh, tu siaya ni lah, ni kau tu nanti siapa, si tuan tu mau jero terkena roli, tapi tu ni emak jero mah, si siapa jang, masih, masih, pihak ini di jero logo, tidak uniquely personal, erat deh me, erat deh mi dasun me, erat deh tu pihak ini pihak sendat ya, berdu never tu om pihak ini mah personal. Tajamu cina di luar cina tu je lah jadi kokus seduka biran tu apa? Cina di umat, no cina sahaja mah dahui di piati yang nolongan ni, cakap desi lah tu cipar. Tapi cina di dahui ni tu je jadi cina kokus seduka biran tu apa? Macam ni, cina di berdoa sama dahui macam ni. Cina di moshu acara ha kau sah kau jibe, cina di ini lah bau nyasaku, no cina usang ni, no cina kau sah kau acara. Tapi me aja di me moshi lumiu pichin jadi, jero jero seduka pichin jadi, jero di bedo kama moshi cimla. Bayat kedi jero dobo bedu nema tuau, ma panzina, tuku besi, tu netu au ma panzina apa jadi. Jero dobo bedu nema tu zicin, tu netu zicin apa jadi. Hallelujah.
ဒါဆိုတနေ့တစ်နေ့ကျွန်တော်တို့ဟာတစုံတယောက်တော့သူနဲ့တူချင်လာတယ်တူချင်လာတယ်တူချင်လာတယ်ဖြစ်နေခြင်းသည်ကိုယ်ကိုယ်စိတ်တို့ကမြင်ချင်ပြီဘယ်တော့မှတူလာမှာမဟုတ်ဘူးအဲ့တော့မတူတဲ့ခါမှာကျွန်တော်ကအားရရတယ်အဲ့ဒီပုံမှာကျွန်တော်နိုင်ရှင်ပြည်တယ်ဒါမဲ့ဘုရားသခင်ကကျွန်တော်ကိုလူတယောက်နဲ့တယောက်တူအောင်မဖန်ဆင်းခဲ့ပါဘူးကျွန်တော်ထဲမှာရှိတဲ့ DNA ကိုတူအောင်မဖန်ဆင်းခဲ့ပါဘူးကျွန်တော်ရုပ်သံတွေကိုတူအောင်မဖန်ဆင်းခဲ့ပါဘူးအမွာဘူးလို့ရုပ်စင်မှာလို့ပြောရင်လို့မှမတူတဲ့နေရာတွေအများကြီးရှိပါတယ် မတူဘူးကျွန်တော်တို့မတူဘူးမတူတာတူမှမတူတာမတူတဲ့ရောက်ကျွန်တော်ကတူခြင်းနဲ့တူအောင်နိုင်ရှင်ခြင်းနဲ့အဲ့ဒီအရာရှင်ခြင်းဒီကိုယ့်ကိုယ်စိတ်တို့ကပြတာနဲ့အတူမဖြစ်ဘူးတခါတည်းမှာကျွန်တော်မသိမသာတော့ဒီနေ့ကလေးတွေကိုဆုံးမတဲ့ခါမှာလေကျွန်တော်တို့ကနိုင်ရှင်တယ်မြေကြီးပါလားဘုတ်ကလေးကြတော့တော့သူများသားသမီးကြတော့ကျွန်တော်ဖြစ်တယ်အဲ့ဒီကကျွန်တော်တတိထားဖို့လို့ဖြစ်တယ်ကိုယ
ဘာသူနဲ့မှကျွန်တော်ဒီနိုင်လို့မရဘူးမမနဲ့ဆုံးမမဲ့သုံးတရားမဲ့ပြင်ဆင်ပေးမယ်ဒါမဲ့တခြားတရားနဲ့နိုင်ရှင်ပြီးတော့ကျွန်တော်ဆုံးမခြင်းကိုကျွန်တော်သတိထားဖို့လိုဖြစ်နေချိန်မှာတော့တရားကြောင့်လို့ဖြစ်တယ်ဟာကိုကလေးကြောင့်လို့ဖြစ်တယ်ဒါမဲ့တချို့ကလေးကအဲ့ဒီစုခြေစုအဲ့ဒီ ตุ๊ดเเม่ตะเชนโซนในเเละสุเจซุบาจิมะปาบะดาเมตะเชนโซนในเเละสุเจซุบาบะเป้ตะชาดอสุเจซุตุมาชิบาเลเอรอพะยาทิงกะเอริกิฟเนเอริอียาตุบาตุเป้ตุฮาตุลุบตุฮาตุลุบจรอตะอาจีรอมมาต้นเสียมะลุจรอกาดรันจีรอจรอตะอาอั้นออเรเอริกอมโปรตีเเละโบบาจองเเละโซยตะคามะมะติง ตัวตีบาแล้วเปล่าเลยไม่ดีเนี่ยทีนี้ดิไอ้มาบาไปพี่จิ๋นอ๋องารู้นานี่คันนี่ดรอมไปมั้ยเนาะจรตู้มวยเนี่ยเปล่ามาเว็บไปมั้ยเนาะนานี่คันมั้ยไอ้มาตองๆพี่มาปะท้อมมาไอ้ซุปเปอร์จะมาชอบแล้วบาพี่ตู้ลัดตัดออกไม่รู้จริงอ่ะคันชุบดิเลยจรตั้วเว็บไปเลยไอ้ดราอวิสิเพลมาตีชาปะท้อมมาตีบ่บ่โปรตีบ่บ่ไม่ดีบ่ ดาเมตุเปียร์ทะคินตัวชิโมโมดีเมลตัวหาตัวดันทรดาเมตุตะเชนสุขาจิเอริกิซามาผิดเลยบรมมาผิดเลยอ๋อดีกิซาเนาะเออแล้วเฮ้ยมีบาบลุตะเชนสุขเลยตุนยายตะเชนสุขเลยมีบาบลุตะเชนสุขเลยเจนเราเอาลูกตั้วเปียวเองกูกูเซ้ทุกข์ไปดาเนี่ยอะตุดูไม่ผิดอะตุดูไม่ผิดซอเปียวตะอาผิดเชนเลยไม่อยากเออเปียร์ทะคินก็ผิดเสียจริงไอ้นี่หาตัวตัวยูนิคลีพยาธิกาอลุลุ ဒါအမြဲတမ်းရတဲ့သတိတစ်ပိုင်းမှာဒီတိုင်းမှာကျွန်တော်တို့ဒီဆိုပြီးကပြောသူကိုယ့်ဟာကိုယ်တော်မပြောင်းနေတဲ့သူတစ်ပေါင်းကျွန်တော်ကပြောင်းနေမပြောင်းနေတဲ့အတွက်အင်မတန်မှစိတ်သောကရောက်နေစိတ်ဒုက္ခရောက်အဲ့ဒါကိုယ့်ကိုစိတ်ဒုက္ခပေးရတယ်အတူတူပဲဖြစ်ကျွန်တော်ပြောင်းလဲလို့မရဒါပေမဲ့တော့ဒီနေ့မိဘရဲ့တာဝန်ကကျွန်တော်ပြောဆိုရမယ်ဆုံးမမယ်သုံးတရားမယ်နှုတ်ပေါ်တိုင်းလည်း
Mm-hmm. Now clear out the chancel. Now clear out the chancel. So the chancel. And I go say no gabi. I turn away. And I say no gabi. No call. That's what me and that guy clearly want my shit. The chai am your shit. Chai am your shit. Just the bad leg, just the leg. So the cardia ma. Now so that people kind of know that. When you are kind of a go locker. Just the category not mature. Every category mature. Just the say them ma. Ma ba ma ma na no ba ma ma pi no lo ti na wo. ပါတော့အင်းဒီကားတွေတိုက်တင်ဝင်ချင်းတွေအဲ့ဒီကိစ္စတွေကျွန်တော်ကစစ်ဝင်စားတော့အဲ့ဘုရားခင်ပဲလို့ပြပြအပိုင်းမှာဒီဘအပိုင်းမှာမသိမသားနဲ့ကျွန်တော်ဒီနိုင်လာနိုင်ချင်းမှာဆောတော့ကျွန်တော်90ဆိုရင်နှစ်ခုပဲရှိတယ်သင် 90ဆိုရင်ကျွန်တော်စိတ်ကြမကြိုက်ကြမကြိုက်မှန်းတဲ့နှစ်ခုပဲရွေးချယ်စရာ challenge ရှိဘူးဒါကြောင့်မို့အဲ့ဒီနှစ်ခုစလုံးဒီအသက်တာပြီးတော့မကောင်းသောအရာဖြစ်တဲ့အတွက်မာနတဲ့ချင်းလည်းမကောင်းဘူးစိတ်ကြချင်းလည်းမကောင်းဘူးဒါဆိုအဲ့ဒီနှစ်ခုကိုကျော်ဖြတ်သွားနိုင်ဖို့အတွက်တစ်ခုပဲရှိတယ်ကျွန်တော်ဘယ်သူနဲ့မှနိုင်လို့မရဘူး
Wonderfully, fearfully, General Panzinara. ပတ်သူနဲ့မှမတူတဲ့တိသံဘုရားခင်ကပန်စင်နာအတွက်ကျွန်တော်ဘဝဒီလည်းဘယ်သူနဲ့မှမတူပါဘူး။ဒါပေမဲ့ကျွန်တော်ရဲ့ဘဝမှာနိုင်ရှင်ခြင်းဒီကိုကိုကိုငင်းစေတာနဲ့တူတူပဲ။အဲ့တော့ဝိညာဉ်ရေးရမှာကျွန်တော်ဒီ9တက်။လောကအရာမနိုင်ပေမဲ့ဝိညာဉ်ထဲမှာကျွန်တော်9ရှင်းလိုက်ရရှိ။နောက်တစ်ပိုက်ကိုကျွန်တော်ဖတ်ရအောင်။ဂလာတိဩဝါစာခန်းကြီး6 အငယ်4:5 ပြုသောအမှုကိုစစ်ကြောစေတို့ပြုလျင်သူတစ်ပါး၌မဆိုဘဲကိုယ်၌ကွာဝါကြွားဝမ်းမြောက်စရာအကြောင်းရှိလိမ့်မည်ကျွန်တော်ကဂျင်းပြုလိုက်ဆိုပြီလားအဘယ်အကြောင်းနည်းအမှုကလူအသီးသီးတို့သည်မိမိတို့ဘုံကိုစောင်ရွက်ရကြမည်လူတိုင်းမှာတဲ့ကိုယ်နဲ့ဆိုင်တဲ့တာဝန်ရှိတယ်တနည်းအားဖြင့်လူတိုင်းမှာဘုရားခင်သည်ဘသူနဲ့မှမတူတဲ့အငမ်းတာရှိတယ် ကိုကိုအပ်ထားတဲ့အရာရှိတယ်ကိုကိုခိုင်းထားတဲ့အရာရှိတယ်ကိုကိုပေးထားတဲ့အရာရှိတယ်ကိုကိုလုတ်ခိုင်းတဲ့အရာရှိတယ်အဲ့ဒါဘယ်သူမှမတူဘူးဘယ်သူမှမတူဘူးလူတိုင်းမှာကိုယ်တာဝန်ရှိတယ်အဲ့တော့ကျွန်တော်တို့ဒီသောကလူတယောက်နဲ့နိုင်လိုက်ပြီးအချိန်တစ်ခုနဲ့နိုင်လိုက်ပြီးဆိုတာနဲ့မာနတဲ့တဲ့မတဲ့စိတ်တဲ့ကြအိမ်တစ်ခုပြပါဖြစ်လာလေဆိုရင်နိုင်ရှင်ချင်းဒီကိုကိုပ
ကျွန်တော်ကလူကြီးအဲ့လိုသွားဆွဲခေါ်ချင်တာနည်းနည်းလာပြမနိုင်ငါချိန်နဲ့ပုံမယ်ဆိုတော့အဲ့ဒါဘယ်လိုလိုက်မလဲစဉ်းစားကိုချင်းစာလေးကိုကြဖျားကဆွဲတဲ့တော့မေတ္တာကျိုးနဲ့ခေါ်တယ်နောက်တရားကိုကြကျွန်တော်ကနှာခေါင်းနဲ့ကြိုးထိုးပြီးခေါ်ချင်တာမရပါဘူးမေတ္တာကျိုးနဲ့ပဲခေါ်လို့ရတယ်အသိတော်ဟာကျွန်တော်ဒီမေတ္တာကျိုးနဲ့ပဲခေါ်လို့ရနှာခေါင်းကျိုးထိုးပြီးခေါ်လို့မရဘူး เนี่ยเพิ่มมาก่อนน่ะอารมณ์โจฉีแล้วมันไม่ย่าอ่ะอันนั้นเอาลงมาขอเราเนี่ยตาจูนะขอเราเนาะทีนี้ตึงตาตัวมากินรู้เหมือนอารมณ์นครทุกตัวได้มาฉีฮะเนาะเนเนเปียละฉิงเนี่ยซวยมาอ้อมมะลีเยสัตตาพยาคินจ่าเราโอ้มิตรตาจูนเนี่ยขอกันกูจ่าเนาะทีนี้หนาลูกโจทูจินไม่ย่าบ่มิตรตาจูนเนี่ยซวยขอเออไอ้จี้ซวยเราตัวเราไปโกมาตาบ่ชิกูไปยกไปดิตามีกูไม่ย่ามาตูไปยกนี่แหละ ตุ๋ยเอาเนี่ยอะยิ้มจิ้วตะคาเตียมาเออเราရှင်ป้อลูกอ่ะตุ๋ยหาตุ๋ยเนี่ยอัตตะกาเราเปลี่ยนใส่งาปีละปีละคํามาเนี่ยอากาศก้าวอยู่ทุ่ทะตุอลุสิปีละหมดรู้เลยตุ๋ยบ้าโอ้ซ้อมมาพี่มากูก็เลยช้อมๆตุ๋ยไม่เปียกูโทเนเนเซลิชิกูกูไม่เปลี่ยนตัวกูไม่จิ้วตัวเออกูไนเนี่ยคํามากูยังไม่ได้อ่ะฉินเนี่ยกูไอ้ดีเนี่ยฉินเนี่ยเราไนหมดตัวเอจิ มันเนี่ยต้องว่าวุญญาณอาชีพเนี่ยดีเนี่ยอาชีพวุญญาณนั้นชิโกตั่วไปเลยอะกูณ
Ngachine blo pire, mene kana tine blo le. Ngachenge la, ngashiya wabila, ngawoi ngachenge bila. Nyalo miao. Shishile. Ngachine ne ma saka thamau miao sa pire. Isa galo ne ma wunyia ne sera, panong piao bile. Loka ya panong piao bile. Notre sati ya panong piao bile. Pasa ya chao panong piao bile. Alo chao panong piao bile. Dawamo imaglit ya chao panong piao bile. Ela pire me. เออจรวดคันเนี่ยตูมเปียวตูมละกูตูมเปียวเลยบูสรเลยจรวดเนี่ยอัตตะมา9เจนดีโกโกโกสิทธิ์ทุกข์ไปจริงๆเอริหลูเปียวเลยจริงไม่เปียวเลยจริงขนาดถ้ากูก็สิทธิ์ทุกข์อิ่มตะมายอกจิจีเนโหโตโตก็ยอกเลยนะเออโหจูตูจูโหเลยเอ้อสามเปียวสามเปียวดีไม่เปียอีเซ่อีเซ่อีเซ่ ว่าคันซะโซยตกก็ยอมอลีตกก็ไม่เอออ๋อมันมาเอ้าชีวิตกูว่าบลาวทาวมากูไม่ทิ้งหรอกกูเสร็จแท้มาเอ้าหลบหนีย่าละไอ้หลบผิดหนีย่าละกูตัวอีมันจำมาหลบเปล่าเลยจีมาได้ตาวีมีชินตะคู่หลบหนีย่าตัวเถียงตัวละตะเกเรน่อกูกูเสียลูกก็ปีนละจีหลบเปล่าหลบกูตามาท้าหลุจรมาเปียวตะชั่วกูตาบ่หลบวนทุบผิดตัวละ มวยหลูเนี่ยอัตตะดาวเต็มวินตาท่ามาจรวงวินตาท่ามาดาเมียวเอ้ยวินตาเอ้ยวินทุบผิดไปจรวงซีโดก็ผิดต่ออ๋อไม่เอาแล้ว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 ไม่เ
ဒါကြောင့်ဒီအသက်ဓာတ်မှာကိုယ့်ကိုယ်စင်တို့ကပြင်းပြင်းအဲ့ဒါဘယ်သူမှလာမပြေဘူးဒါကြောင့်ရေးအသက်ဓာတ်မှာအင်မတန်မှရေးကြီးတယ်အင်မတန်မှရေးကြီးတယ်ကျွန်တော်ဒီပြိုင်ဆိုင်လို့ပြောတဲ့ခါမှာဒီ မနာပြလာငါတို့ကလည်းမလုပ်ငါပြောလို့လည်းမပြောငါလည်းမလုပ်မသွားဘူးငါတလောက်လုပ်ပြီးတော့ဘယ်လိုလိုက်မလာဘူးဆိုရဲ့အရာမှာကျွန်တော်ရဲ့အသက်ဓာတ်မှာကိုယ့်ကိုယ်ညှင်းဆဲခြင်းနဲ့ဒုက္ခပေးခြင်းဖြစ်တာဒါကြောင့်မဟုတ်ဘယ်ငါတစ်ချက်မှာကျွန်တော်ကိုစေဒုက္ခပေးတဲ့အရာဒီသူတပါးနဲ့နှိုင်းရှင်ခြင်းဖြစ်တယ်ဒါကြောင့်မဟုတ်ကျွန်တော်ဒီကဘယ်သူနဲ့မှကျွန်တော်မနှိုင်းပါနဲ့ဘယ
ဒါဆိုကျွန်တော်ရဲ့ပြည်လမ်းဒီမနေ့ကဖျားခင်နဲ့တူတလောက်ယနေ့ဘလောက်တူလာပြီလဲဆိုရပုံမှာကျွန်တော်တို့စင်ကျင်နှလုံးသွေးပေါ်တော့ဖြစ်ပါတယ်6ရက်တော့ဒီနေ့နဲ့ပြောဆိုတော့ဒုတိယတစ်ချက်ပေါ့ပြီးခဲ့တဲ့ကျွန်တော်ပြောဆိုတော့6ရက်ကိုကိုစိတ်တို့ကပြီးနေတော့သူဒီကျွန်တော်တို့မပေါင်းအပ်တော့သူနဲ့ပေါင်းနေချက်ဖြစ်တယ်အဲဆိုတော့ရောက်စေအဲ့ဒီခါမှာကျွန်တော်တွေမှာ conflict ဖြစ်လာဟာဒီလိုနေဘူးမပေါင်းလို့ရမှာတပည့်ထားလို့ရမှာတော့ဒါမှမဟုတ်ကျွန်တော်တို့เนาะ အဲ့ဒီမြေကုန်းကကျွန်တော်စီစဉ်းစားတဲ့အခါမှာအဖြေကတခုပဲရှိတယ်။အတူလည်းဦးမေနဲ့မှာဒါဝိတ်ပေါ်အောင်နေခါမှာဒါဝိတ်စီကိုကျွေးတင်စင်ရအမှုရောက်တယ်ဆိုရောက်ပါတယ်။ပြဿနာကမာရီပဲ။ဒါမဲ့အဲ့ဒီပြဿနာတွေကဒါဝိတ်စီကိုမကူသွားဘူး။ဒါဝိတ်ရဲ့ကောင်းမြတ်ခြင်းနဲ့ဒါဝိတ်ရဲ့ဘုရားခင်ကရှေ့ကနှလုံးသားနဲ့အစွမ်းစတွေကအဲ့ဒီလူတွေနဲ့သက်တာတွေကူသွားတာ။ လူ400ရဲ့အင်ဖလူအင်ဆာဒါဝိတ်ထဲကိုဝင်သွားဘူးဒါဝိတ်ရဲ့အင်ဖလူအင်ဆာသူ့တို့ထဲကိုဝင်သွားတယ်ဒါကြောင့်မို့နောင်ချိန်မှာတော့ဒီနေ့ခွန်အားကြီးတော့စစ်တရေတွေဖြစ်လာတယ်ဒါဝိတ်နန်းတော်မှာထိုင်တဲ့ခါမှာဒါဝိတ်ဘက်ကနေရက်တီရတဲ့အားကိုရတဲ့သူတွေဖြစ်လာအရင်ချင်းပြောလို့ဖြစ်လာအဲ့တော့ကြည့်နော်လူ400ရဲ့အရှိန်အဟုန်ကသူ့တွေကိုဝင်သွားဘူးသူ့ရှင်ဝါလူတွေဝင်သွားတာ အဲ့တော့ကျွန်တော်တို့ကတော့ဒီနေ့လူတယောက်ရဲ့အသက်တာမှာကိုညီပေးမယ်မဆာပေးမယ်သူ့ဒုက္ခကိုနားထောင်ပေးမယ်သူ့ကိုကျေးဇူးပြုမယ်ကျွန်တော်ကောင်းပါတယ်ဒါနဲ့ပြန်ဆန်းစစ်ဖို့တော့ရည်ကြီးတယ်ကိုစီကဘုရားခင်ကောင်းမြတ်ခြင်းသူ့ထဲကိုဝင်သွားတာလားသူပြောတဲ့အတင်းအဖြစ်နေကိုယ်ထဲဝင်သွားတာလားအဲ့ဒါဆန်းစစ်ဖို့တော့ဖြစ်မို့ကျွန်တော်ကနားထောင်ပေးတာနားထောင်ပေးတာမှန်ပါတယ်က
ตัวเดียวไอ้ทุกข์ก็เรียกปฏิญาณหนูเรียกกิสสะดันหน้าท้องไปเลยลุกไปอ่ะสิดาใบแม้อี้จีเนี่ยอย่างอ่ะตู้เสียอ่ะดีแท้โหဝင်ไปไอ้อ่ะกูเนี่ยเสดทุกข์อิมตะทุกข์ก็ยอมไปตอกก็ดีก็ยอมไปไอ้อ่ะกูโกเสดทุกข์ก็ปีได้กิสสะตะเกเสดทุกข์ก็ปีได้อย่างถ้าจังหวะอิมตะมะอี้จีเลยเออจังหวะปัญชาตะพุทธอิมตะมะอี้จีลุกเปล่าเลยบะดุโนไม่ป้องมั้ยเนี่ยเนาะตะนี้เลลงเนาะบาบะเท้มานี่พุทธจังหวะสู้รอหมดป่ะ လောကမှာနေရခါမှာလောကစီတော်လို့ပို့တော်ဖြစ်တယ်။သခင်ယေရှုနာမှာပြဿနာလူတွေကြီးပဲ။အခွန်ငယ်နဲ့ရှိတယ်။ဘာရဲရှဲနေရှိတယ်။ဘဝပြည့်နေတဲ့လူတွေရှိတယ်။ဒါကြောင့်မို့တော့ဒီနေ့အပြည့်အစုံတော့ကိုရောကဲ့ရဲ့။ဟာဒီလူကတော့ဘယ်လိုလူလဲ။ဒီလိုအခွန်ငယ်တွေဒီစိုးစိုးတွေနဲ့တဝိုင်းနဲ့စားနေပါလား။ကြည့်နော်။ဒါပေမဲ့သခင်ယေရှုရဲ့ကောင်းမြတ်ခြင်းကအဲ့ဒီလူတွေကိုစီဝင်သွားတာ။အ
ကဇက်ကဲစီကိုကူးသွားတာဇက်ကဲရဲ့လောဘသခင်ရှုတော်မူလောက်သခင်ရှုဒီဇက်ကဲရဲ့ထွက်တဲ့ခါမှာအလုံးစိတ်ငြိမ့်ပြီနော်ဒီနေ့လောဘပါတက်သွားလိမ့်မပါဘူးဇက်ကဲကဘုရားတွေ့တဲ့ခါမှာပြီးတယ်ယူမိပြန်ရောမယ်အသက်တာပြောင်းလဲသွားတာဆိုမျိုးသမီးကဘုရားချင်းရောက်တဲ့ခါမှာအသက်တာပြောင်းသွားတာကိုလိုကရောပေါင်းပြီးစိုးသွားတာမဟုတ်ဘူးကြည့်နော်အဲ့တော့ဒီနေ့ကိုရောမပေါင်းတာပေါင်းတယ်ကိုရောမိတ္တာပို့လာဖွဲ့တယ်ကိုရောကုညီလာကုညီတယ်ကိုရောဆူတောင်းပေးလာဆူတောင်းပေးတယ်ကိုရောခြေကပြူလာခြေကပြူတယ်ဒါပေမဲ့အရေးကြီးဆုံးကအဲ့ဒီလူတွေရဲ့အရာကကိုရောတယ်လို့မဝင်လောက်ဒါဆိုရင်ကိုရောအဲ့ဒီလူတွေညာကျော်တဲ့ဝင်လာပြီးဟဲ့ဆိုအဲ့ဒါကိုယ့်ကိုစေတုကပေးတဲ့အရာဖြစ်လာအဲ့ဒီအရာဆိုကျွန်တော်ရှောင်ရှားဖို့တော့ဖြစ်လာတယ်ခံတော်လို့တော့ဖြစ်လာတယ်အဲ့တော့ကျွန်တော်အများဆုံးကြည့်တဲ့ဂျပန်လေးတစ်ပတ်ကိုဖတ်ရအောင်တခုမြောက်သောစာမှန်ဖြစ်တယ်တော့ဒါသိပြီးသားဖြစ်တယ်သို့တော်လည်းဒီအကြောင်းအရာနဲ့ဆင်ခြင်တဲ့အချိန်မှာဒီဂျမ်းပိုက်လေးကိုနှလုံးသွင်းဆင်ခြင်ဖို့အတွက်ဖတ်ချင်ပါတယ်စာမှန်တစ်ဖြစ်တယ်ငယ်တစ်တော်တော်များများလို့ရပါတယ်မတရားသောသူတို့ဤတိုက်တွန်းခြင်းတို့မလိုက်လူဆိုးတို့ဤလမ်းတွေမရက်မနေမထင်မဲ့မြင်ပြုသောသူတို့ဤအစည်းဝေး၌မထိုင်ဒါရဘုရားဤတရားတော်၌မွေ့လျော်၍တရားတော်ကိုနှိမ့်ညမပြတ်ဆင်ခြင်အောင်မြင်တော်သူသည်မင်္ဂလာရှိအကြောင်းမူကားထိုသူသည်မျက်နှာမှစိုက်ရက်အချိန်တမအသီးသီး၍အရက်မနှိုးနွမ်းသောအပင်နှင့်တူ၏ပြုတ်နေသည်များ၌အောင်လိမ့်မည်အရွက်မနှိုးနွမ်းသောအပင်နှင့်တူစိမ့်နှံ့နေတယ်တနည်းအားသူစိတ်ဟာလန်းဆန်းနေတယ်လန်းဆန်းနေတယ်ကျင်းတော်လူတယောက်ရဲ့ပြဿနာဒုက္ခတွေကိုနားထောင်ရတာပါဝင်ပတ်သက်ဆိုမလွယ်ဘူးတကယ်တော့မလွယ်ဘူးဒါမဲ့မကြီးတကယ်ယေရှုဟာယေရှုနာမှာရှမာရိအမျိုးသမီးနဲ့တွေ့တယ်အဲ့ဒီအမျိုးသမီးကတကယ်ပြောတာကြီးယောက်ျား6နှစ်နေဘူးပြီလေတယောက်တော့အစမပြောစဉ်းစားကြည့်တော့ဘလောက်ကြီးကြောင်ဖြစ်မဲ့ဘလောက်ပြဿနာဖြစ်မဲ့တမျိုးလုံးနဲ့သူအစမပြောကြည့်တော့အဲ့ဒီအမျိုးသမီးနဲ့သူတော့ဒီနေ့စကားပြောတယ်မိသားအဖွဲ့တယ်ကိုယ်ပွဲချင်းကြောင်သင်ပြီးနောက်ဆုံးအဲ့ဒီမျိုးသမီးပြောင်းလဲသွားတယ်ဒါမဲ့ကိုရောကမနှွမ်းတော့ဘူးကိုယ်တော်ကလမ်းဆန်းသွားတယ်ကျင်းတော့စားစရာဝယ်တဲ့တပည့်တော်ပြန်လာတဲ့ခါတော့မစားတော့ဘူးတဲ့မင်းတို့မှမသိတဲ့စားစရာငါမှရှိနေတယ်ကောင်းကင်ဘုရားရှေ့ခပြီးတော်ဖျက်အလိုလိုစောင့်ချက်မှုကငါရဲ့စားစရာဖြစ်သွားတယ်သူအားပါရှိသွားတယ်ကျင်းတော့တက်တနာပေါင်းစုံနဲ့သူတယောက်နဲ့သူစကားပြောတယ်သူဆက်ဆံတယ်သူထဲကကောင်းမြတ်ခြင်းကထုံမျိုးသမီးတွေကိုဝင်သွားအောင်သကပြီးထုံမှုရာကယေရှုကိုစိတ်တော့မပြေဘူးဝမ်းမြောက်စရာကြောင့်ဖြစ်စေတယ်ကျွန်တော်သတိထားမယ့်ကိစ္စပိုင်းခြားတတ်မယ့်ကိစ္စကျွန်တော်ဒီတစ်ခါတည်းမှာလူတယောက်ကိုကူညီပေးပြီးကျွန်တော်ပါဖက်လိုက်ပေါ့ကျွန်တော်တို့ကနွမ်းကြပါလားအဲ့လိုဆိုသတိထားအဲ့စိတ်တော့မပြေတကယ်တမ်းတော့သူလဲလွတ်မြောက်သူကိုလဲပွင့်မြောက်သွားကျွန်တော်အဲ့တော့ဘုရားသခင်အမှုတော်ဆိုတာဝမ်းမြောက်နေရမှာတကယ်ယေရှုရဲ့နော်ဒီလေအမှုတော်ကြီးကြီးကျွန်တော်ဆုံးပြောသူပြဿနာတွေကြီးပြေအိုးရှုပ်ပြည်ကဒါမဲ့တခင်ရှုစိတ်နဲ့ကြာနော်နဲ့သွားဆိုမရှိပါဘူးမှန်ပါတယ် physically အားနေသွားတဲ့အချိန်နော်တယောက်ချင်းသွားပြီးဆူတောင်းတဲ့အချိန်မောတဲ့အချိန်ရှိပါတယ်ရှိပါတယ်ဒါပေမဲ့လည်းစိတ်ပြက်လက်ပြက်နဲ့ဒီလူတွေနဲ့ပတ်သက်တာကတော်တော်စိတ်ကုန်ပါပြီဆိုပြီးတော့ဘုရားသခင်ရဲ့နော်မြေမြန်သာကားလိုက်တင်လိုက်ပါတော့ကျွန်တော်ဒီလူနဲ့ပတ်သက်ရတာနော်ဒီနေ့တော်တော်ကိုနွမ်းတခင်ရှုတခါဆူတောင်းအမြဲတမ်းဝမ်းမြောက်အမြဲတမ်းဝမ်းမြောက်မိုးလင်းတဲ့ပြဿနာသမားတွေမိုးလင်းတဲ့ပြဿနာတွေအဲ့ဒီပြဿနာသမားတွေနေရသူဝမ်းမြောက်ဘာကြောင့်လဲအဲ့ဒီပြဿနာတွေကသူစီကုလာမဟုတ်ဘူးသူစီကကောင်းမြတ်ခြင်းနဲ့သူတို့စီကိုကူသွားတာအဲ့တော့ကျွန်တော်တို့ဒီတန်ပါတဲ့လောကထဲမှာပြဿနာအခက်အခဲရှိတဲ့လူနဲ့ပေါင်းသက်ဆက်ဆံမှာဖြစ်ဒါပေမဲ့
Any yardy got to know that will send when I be sent when I be sent when I have not to know Carolo people are eating. To know Shall I put a eating? Tell I put a eating? In Madame, he said, Mahoe, Jerome, say, Oh, Gaia, can I run it up when you have a switch up on it? Switch up on it. Switch up on it. Piano, when I look down, like on level, do a pair come your room. The initiate sang opera, do up your life, my cycle, no? Piano, the comma. And your three time. What for a money? Like I like money. Malaya, who was not like one of a jamudo. And three time. Mamma, hello, Piolo, no? Me, a signer, and I appear as governor, no mobile. Time you do it, Bureau, the casino time, Bureau. Time you, time a quam about what would wear. Imadama, a yeechi, go bath, wabi, his, you know, the jar, uha, any yarn, but the vijurema, say to come pissy at jump, pissy. Gee, say so, and you'll boy champion. Go by both up to your living nature. Do you know? Show me twenty. Drop your bow, papi. Candy boudoir. Your pleasure, oh, two towns who are good at town camp, say show my lady. တော့တာချင်းတော့မရဘူးကျွန်တော်တို့ကဒီထက်ကိုဝင်လာလို့မရဘူးဝင်လာတဲ့အရာကျွန်တော်တွေမှာမခံနိုင်ဘူးအဲ့တော့ကျွန်တော်ရဲ့အသက်တော်မှာနေစဉ်ပတ်ဝန်းကျင်မှာရေဆိုင်ကျွန်းတို့အများကြီးပဲလုပ်ငန်းထဲမှာလုပ်ငန်းတွေပတ်ဝန်းကျင်နေစဉ်ဒုက္ခအားလုံးကိုသာဆိုးရည်ပဲအဲ့တော့အဲ့ဒီအရာတွေနဲ့ကျွန်တော်ရင်ဆိုင်တဲ့အခါမှာထုံမှုရတွေကနေကျွန်တော်ကိုစိတ်ဒုက္ခပေးတဲ့အရာဒီ ပါဝင်ချင်မှရှိတဲ့လူတို့ရှိုးဖြစ်အဲ့ဒီအရာပေါ်ကျွန်တော်သတိထားစင်ကြဘူးတွေဒီမတမအရေးကြီးတာဖြစ်တယ်ခုနှစ်ခုဒီနေ့ညနေတည်းဆိုတတိယတစ်ခုကျွန်တော်ဖတ်ရအောင်ဖိလိပ္ပိဩဝါစာခရင်နှစ်ငယ်3 ပြည့်ပြီးဩဇာခရင်နှစ်သုံးခုပဲကျွန်တော်ဖတ်ချင်ပါတယ်ဂျန်တွေ့လို့သောစိတ်အချီးနီးကြောသောကိတိကိုတတ်မှတ်သောစိတ်နှင့်အဘယ်အမှုကိုများမပြုကြနဲ့တိုက်ဆိုပြပါသူတစ်ပါးသည်ကိုထက်သာ၍ကောင်းမြတ်သည်ဟုနှိမ့်ချသောစိတ်ရှိ၍တယောက်ကိုတယောက် ထင်မှတ်ကြတော့သူတစ်ပါးဟာကိုထက်သာပြီးကောင်းတယ်လို့မှတ်ပါခုနှစ်တစ်ချက်နေနဲ့ကျွန်တော်ရဲ့အသက်တာထဲမှာစိတ်ဒုက္ခပြီးတဲ့အရာကကျွန်တော်ဒီချင်းမြောက်ခံကျင်တာဖြစ်ချင်းမြောက်ခံကျင်တာဖြစ်ချင်းမြောက်ခံကျင်တယ်လို့ပြောလိုက်တဲ့အခါမှာစကလုံးကအရင်တော့ကြီးသွားတယ်ဒါပေမဲ့နောက်ထပ်နားလည်နိုင်တဲ့ပေါ့ပေါ့ပါပါစကလုံးနဲ့ပြောမယ်ဆိုရင်လူတွေရဲ့ attention လူတွေကယူဆိုင်မှုခံကြတယ်အဲ့ဒါကိုယ့်ကိုယ်စိတ်ဒုက္ခပေးရတဲ့အတွက်ဖြစ်တယ်။ဘာကြောင့်လဲလို့ဆိုရင်ဘယ်လူစီကမှကျွန်တော်ဒီမျော်လင့်လို့မရဘူး။ကိုယ်ကူညီမဆာဂျေစုပြုတာတောင်မှအဲ့ဒီလူတွေစီကတံပြန်တော့တုံ့ပြန်မှုရကြမှာရ။အစောကြီးတွေကကျွန်တော်တို့ဒီမျော်လင့်ချက်နဲ့ကူညီတယ်ဆိုသေးကြပြီကျွန်တော်တို့ဒီကူလဲကူညီရတယ်နဲ့ကိုယ့်ကိုယ်စိတ်ဒုက္ခပေးရတဲ့အတွက်ဖြစ်တ
ဒီနေ့ကျွန်တော်ယုံကြည်သူတွေဟာမတရားလို့စေတုခါရောက်နေတာမဟုတ်ဘူးလူတွေကိုကုညီမဆာနေနေစေတုခါရောက်နေကြတာကျင်းတော့ဘာကြောင့်လဲဆိုကျွန်တော်က ငါတို့လိုကြီးစုရှင်နေဆက်ဆံပါပဲငါရဲ့ကြီးစုရှင်တွေမဆက်တော့ကြီးစုတော့အသိမပြုတ်ပါပဲကျွန်တော်တို့သွားချင်းအက်စပက်တော်လုံးမလောင်မလောင်ပါပြီလေစိတ်တို့ကပြေအဲ့တော့ကိုစိတ်တို့ကပြေရတယ်ခရကွန်ကြီးကလေးကစိတ်မလုံးသာရှင်းနေဖို့အတွက်အင်မတန်မှာအရေးကြီးရှင်းနေဖို့အတွက်အရေးကြီးဒါတွေကျွန်တော်မျှော်လင့်လူတွေရဲ့ဒီဥစ္စာကိုခံချင်အဲ့တော့ဒီနေ့ဟာမန်ဆိုတဲ့လူတယောက်ရှိ General,
Luzolo Padakama Jerome Hama Idra would pay. Hama would be less of your Makarega Luciano Domian. Macamu in it, the government leather engine. No? Luzukai comes on Luba Lubamian, Hama, Wamian. Luzo, Otodon and Luzo. Oh. Ashwe Yusima, when Twakwala be Ashwe Yusi with cigar or be Aumianelua, Hama, a potted demo. A ye chicken in a machine. Diwa. Ashwe Yusu and Nangamau Janetibu, not on that Harry being. The being moved to Nangamabu. A Yajibe. Conqueror. Aumianetu. Any Ashwe Yusi who went Twakwala needed Hama. Hama, a champion, not on the Suda Hama, the ye chin a bizzle. ဒီချင်းပြည်သူဒါမဲ့အိမ်ဟာမှာဘာဖြစ်လဲဆိုရင်အရင်ချင်းတဲ့ပြည်ဆိုရင်အတွက်ချင်းမြောက်ခံရတယ်သူ့ထင်တာအားလုံးသူ့ကိုချင်းမြောက်မလို့သူထင်တာဒါမဲ့တကားဝမှာမော်ဒယ်ကဲဆိုရင်သူတယောက်ပဲတော့အများကြီးမဟုတ်တော့တယောက်ပဲသူ့ကိုမဟုတ်ချောင်းအဲ့ဒီအရာတစ်ခုပဲတော့သူ့ဘဝတစ်ခုလုံးဖြတ်စီပလိုက်တာဖြတ်စီပလိုက်တာအဲ့တော့ဟာမန်ကိုသူ အိမ်ဟာမှာအိမ်မော်ဒယ်ကတော့ကြည့်မြောက်မော်ဒယ်ကတယောက်တည်းပျက်စီးသွားကြုံတော့လည်းသူမကြည့်နိုင်ဘူးယူလိုက်တမျိုးလုံးကိုဒုက္ခပေးဖို့သူကြံစီတယ်သူမသိတာကအဲ့ဒီနောက်မှာဘုရားရှင်ရှင်နောက်ဆုံးဟာမန်ဟာမော်ဒယ်ကနဲ့အကဲဆုံးတာမဟုတ်ဘူးယူလာလူမျိုးနဲ့အကဲဆုံးမဟုတ်ဘူးဘသူနဲ့မှာသွားပြီးအကဲစ်ဖြစ်လဲဆိုဘုရားသခင်နဲ့မှာသွားဖြစ်တယ်အစိုးရရဲ့ကတော့သူဘုရားကိုကန့
ပလောက်စိတ်လုကရောက်မှာကြည့်နော်ပလောက်စိတ်စည်းရဲမကောင်းလဲသူကြည့်မြရတဲ့မော်ဒယ်ကသူကြည့်မြအောင်ပြောင်နောက်ဆုံးမော်ဒယ်ကတွဲဆွဲထားတဲ့အဲ့လေဆွဲတိုင်မှာသူကိုယ်တိုင်မသိသွားတယ်နေကုန်းချုပ်ကရက်ဆက်တယ်စိတ်တည်မကောင်းတဘဝတစ်ခုလုံးဆုံးပြတ်တက်ပြီးတော့ရှုံးနေသွားတာဖြစ်တယ်ဘယ်ကစားလူတယောက်သူ့ကိုအတန်ရှင်းမပေးတာစားရှော့မထွက်နဲ့ဒါကြောင့်မို့ကျွန်တော်ရဲ့အသက်တာမှာအဲ
ဒီနေရာကိုရောက်ခဲ့တယ်ဒါတို့မိသားစုအချင်းဒီမှာသူတို့နဲ့လူတစ်ဖက်စားနေတယ်ဒီနေရာကိုရောက်ခဲ့ဒါတော့ပါဘယ်နဲ့အဲ့ဒီကိစ္စပေါ်မှာသွားပြီးတော့ခံစားပြီးစိတ်ဒုက္ခရောက်နေခြင်းဒီကိုယ့်ကိုယ်စိတ်ဒုက္ခပြည့်တဲ့သူတွေဖြစ်တယ်။အက်စပတ်ပါလို့တာငါသူ့ကိုလိုက်ပြီးသူလည်းငါ့ကိုလိုက်ပြီးပေါ့အမလီဘယ်သူကတီထွက်လာလဲလို့မသိဘူး။ဒါပေမဲ့အဲ့ဒီခံစားမှုမှာသွားပြီးတော
လုံးဝပြုံးဆိုင်ကြရတော့ဒါယူရှိစရာလို့ထင်တာပေါ့အေးဆေးပဲလို့ပြောရတာမှလို့ရှိပါဘူးဟုတ်လားအဲ့တော့တချို့ဖေးတော်တော်မတော်တော်ဟဲ့လာတိုင်းမဲ့တချို့ကဘဝလိုအဲ့ရပါလောက်တော့စိတ်ဒုက္ခရောက်နေဆိုအဲ့ဒါစာမွေအိမ်မပြောတော့ရံဖြစ်ကြည့်မရတော့မုန်းပြီးနှစ်ပေါင်းများစွာခင်တဲ့အခင်မေမှာပြတ်ကုန်လားလက်မမထောင်ပြီလို့အမလီရှုံးမတွေ့နဲ့အဲ့ဒီ attention လိုချင်တဲ့နှလုံးသားကအင်မတန်မှကိုယ့်ကိုစိတ်တော့ကပြီးတာဖြစ်ရှင်းတော့ညီကောင်မမတို့ကျွန်တော်တို့ဘယ်သူစီလာမပြောလို့မရ အဲ့တော့ကျွန်တော်စိတ်ချမ်းသာခြင်းအိမ်နှလုံးသားကောင်းလို့ဖြစ်တယ်။ဘသူစီအောင်မပြောလို့လဲ။ဘသူစီအောင်ဖျားပြင်းစီအောင်မပြောလို့လဲ။ဘာကြောင့်လဲဆိုအနိုင်နဲ့တော့ရတယ်ကျွန်တော်ကိုကျေးဇူးထုတ်တပါးပဲရှိတယ်။မနေနဲ့တော့ကလာမပြောင်းနဲ့တော့ဖျားပဲရှိတယ်လူမဟုတ်ဘူး။လူကမနေ့တမျိုးတစ်ခုတမျိုးတော်ချာတယ်မျိုးနောက်တမျိုးနှစ်မျိုးပဲရှိတယ်ကျွန်တော်ကပြောတာအခုတမျိုးတော်ချာတမျိုးသွား။ဘ
ကျွန်တော်ကလည်းအတူတူပဲဖြစ်တယ်လောကကြီးမှာနေရတာတတခဏလေးပါအခုတော့တဝက်လောက်ချိုးနေကြပြီမေးဝေးခိုင်မှာဖြစ်မှာကြမ်းလေးပါနော်ခဏလေးပါအဲ့ဒီခဏလေးမှာကျွန်တော်ပုတ်ပပပါဖြတ်သန်းဖို့အတွက်ဖြစ်ဘုပြောဖို့ဖြစ်စောပြောရင်ဆိုရှယ်မီဒီယာပါ냐သုံးလဲဆိုတာဒါစိတ်မှန်းဖြစ်ဖို့ information သိဖို့တတိယပြည့်နေတာဘူးကြည့်ပြီးကျွန်တော်ကစိတ်ခံစားရဆိုမတားလိုက်တာဖုန်းကလည်းကုန်တယ်နော်မျိုးလုံးလည်းညောင်းတယ်မျိုးလုံးလည်းကြိုက်တယ်နော်ဒီနေ့အချိန်လည်းကုန်တယ်လက်လည်းညောင်းတယ်အဲ့တော့ဖုန်းကဘေးဘီဒါမှမကြည့်ပြီးတော့စိတ်မချမ်းသာဖြစ်ပြီးစေတော့ကရောက်နေသေးသည်ကိုကိုညှင်းဆဲတဲ့သူပဲဘာလို့ကျွန်တော်ကအဲ့ဒီအရာတွေလိုချင်တာဘာလို့အဲ့ဒီအရာတွေမှာကျွန်တော်ကရှင်းပြနေတာလဲ
you know, then I'm like, this woman like, they know me. Mulu Babu, you know, you know, Ella, you know, Mira, I don't know, I'm a little, yeah. Masai Babu, Dine, Dima, Piavi, Tone, Yaga, Pane, Mama Sera, Dia, let the Kuba, Lalama, Mabadabu. Era any yai bo mam yin chin di ko ko sei do ka pi ya ne atu be a twa chi yo he lo cha a lo ya ma lo cha me ya a tu pya ke bo thong lo pi ma bo tu a pe dai bo chi de ma pe dai like pe dai ka ha ha pe dai no ha ha pe dai like pe dai da ba shi me ba shi ha ma ma lo ga ni sa ni ka ka ma lo chi ne ma lo chi ne ya le a ti sa de pu pu sa ma lo da ba lo ma information ta ko ni ne ti ya yi Go beyond the message to go yell by the baby. That is a woman. Today I'm a little baboo. Pierre do what you jazz in the yellow city, do a little bomb of war. Any yamma, Malona, that she a shibo. That meant Diari Bomacherodi, Kansas, a job machine. The whole day of the animal sign that come on, don't let the drama. So of your attention, don't lose it. Lune, you say, Lune, respect, Lune, a you de bimu, Lua, I catch it. And I'm a yajima, said to car, who be a do it. Erlut ah, Lisa only let you come, Lisa boo. The two son and all lose her up. Ah, chowdy. Who was the Nigerian kind of chow and too much else? But come on, Lisa. Put a phone on me. Lisa and Lisa boo's running a piata key, drink common at two positions and to make the rest. Now, come on, go to the table. Change it, leave that, change it, no.
Mai di noya, tu saya. Eh, bau, bau lembu, no. Tu dia ni, macam tu dah. Eh, tau. Nampak sahun sahun eh. No, dah cuci no pelajar na. Oh, dah sih siapa. Tu cara kerja, tu alu yudel, tu alu je. Lomeh, macam tu. Macam apa tu? Macam apa ni? Besai ni, ini dia. Eh, la, lain loji ni. Kau buat sesiapa ni? Apa tu mana nama Lisa orang mana Lisa orang ni ya? Yang saya tu kapi ada, aku pihcin ni lepas hari. Mahari ayam ni naik tinggi ni sesi ni ye. Jijin ayam ni. Mahari ayam siapa tu mesia tu dengan ngaji Lisa tu, faham tak? Berlaut saya tu kaya ni. Tak ada je, senarai tu jono tenar ni. No, no. Ngaji siapa ni le mesia tu, mesia tu, no. Jangan siapa yang ini, tetapi wujudnya, wujud pun rasa ini, nanti kalau botol rotan cipta, bahasa, bahasa ini nak kita kalau botol rotan cipta, bahasa, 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 Eh, macam mana ni mak? Soal jodoh. Jono dah luji lah ni, kama hamil luji lah. Belau di pula ni, so alu pira nama lo. Alu pira nama, macam ni pun. Di mana sih soal mana ni? Sholu tangan, tapi tangan, jono. Eri sekarang mu jalan ni tu biar ni teri. Sholu ni apa ni mak? Soal mana sejajar macam mesir lo. Any nigga sabi sing to kai yao like that, sing to kai yao like that, pyo mni ni no. Pabla so duro aare, ee tawe bu atang nao bhi de, ngabu atang nao bhi de, like jya liyawe, no. Di emyot mi pwe ka tawe bu jya ro, like atang bhi de bo, tu o tatang bhi de bo, tu leh kwa tae da mu gu koli yao. Chi no, teke ee no miyende ee tu leh kata ya bu, to go ee se thai ne di tatang ya ne la. Kalau kau ni ni ada dana tu biar orang laser data, cina yo bo, bapun aku main uji na, dekali cai, siapa cini, dekali cai kau ni ni bosan dek biar aku pira, bapa ni malu apa ni jangan terang suara cini, show tu terang dahui terang dahui, tu leda yang ramu, tu we show nama mu we tau gua, tu siapa tu leh disana, tu apa dia dali, tu bapa malu betul terang ya dali, tapi tu bapa ni ya, macam mana? Eri tawui bu atau tau pire sura ya batu solo tu nine piro kamar tawui bu ma pire tu tu lojene eri ya alun ya tan sholu asun jawar haman asun jawar dah jamu jenaru luriya attention luriya cimiao cim luriya kusai cim luriya ati man piu cim ta ah kayu ni cim jadi kubu sedo kapir ne tu tu be sedo kamar be meja tau di kisah. Kena sembunyi, alam asal di swasta luar kesan. Tapi kalau eri ada, kau jangan yang terima. Tiga, sama-sama berdua, siapa? Siapa siapa ni? Ini ni ada, nasib siapa, diri siapa, jangan senjaya, jangan kau setuju apa itu yang. Di mana dia kuasa, tu dia sah. Akan ini, dengan sendiri kau jangan percaya. Di mana dia kuasa, tu dia sah. Nanti. Jono pasi mana? Di mana dia ada curi ada kainnya engkau sendiri. Ijau ya miabu turbaru ah ribelo. Abe cugu mia mabiusu. Jana do turu isiku maulan ludonga. Sekarang jauh dah nyekong jingu mabiumi jau. Takipya sena desa belo. Demuga wongkan ramudo. Sejauh siapa jam sih be, tamati aku mungkin suap pancat itu siapa mampir le, piat ke sini, kuku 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 serta jinga juga adu lo, tiada macam itu, aci ni sekarang shamlo, aca muka thos gadi, mati ada mulu ku pamiya sileni, jono kaji tu bilai super, tiada macam itu, aci ni sekarang shamlo.
ရှင်းတဲ့ချက်နဲ့ယင်းညနေအတွက်နောက်ဆုံးတစ်ချက်ဟာကျွန်တော်တို့ကိုစိတ်ဒုက္ခပေးနေတော့အရာဒီအချင်းကြီးသောစကားဖြစ်တယ်။အပေါ်ကအကြောင်းနဲ့ဆက်ပြီးတော့ပြောမယ်ဆိုရင်အချင်းကြီးသောစကားနဲ့ငင်းခုန်ခြင်းဖြစ်တယ်။လွယ်လွယ်ကူကူစကားနဲ့ပြောရမယ်ဆိုရင်စကနိုင်လူချင်းဖြစ်တယ်။နော်အသာစီးလူချင်းဖြစ်တယ်။အဲ့ဒီအရာဒီကျွန်တော်တို့ကိုစိတ်ဒုက္ခပေးတော့အရာထဲမှာအဆိုးဆုံးတစ်
ဒီနေ့ပဲနေရတဲ့အတွက်သိတော်လည်းမပင်မမ်းပါဒါပေမဲ့အဲ့ဒီငင်းခုန်ချင်းရဲ့နောက်ွယ်ထဲမှာအချင်းဤသောစကားတွေကိုကျွန်တော်ငင်းခုန်တဲ့အခါမှာစိတ်ပင်မမ်းကိုဖြစ်စီတယ်စိတ်ဒုက္ခကိုဖြစ်စီလူတယောက်နဲ့ဘာမှအတိတ်နဲ့မရှိတဲ့အကြောင်းအရာတစ်ခုကျွန်တော်ပြောဆိုဆွေးနွေးနေခြင်းဒီကျွန်တော်စိတ်ဒုက္ခပေးရတယ်ဘယ်ဖြစ်ဒါကြောင့်ဒါစကားပဲစကားပဲမဟုတ်ဘူးစကားပဲမဟုတ
ပြောလိုက်ပြီမဲ့အဲ့ဒီစကလုံးတွေကတခါတည်းကြိုက်ဒီထဲမှာနာကျင်မှုဖြစ်စေကိုပြောလိုက်တဲ့စကားဒီလေသူတပါးနာကျင်စရာဖြစ်တော့သူတပါးပြောတဲ့စကားလေကိုယ်တော့နာကျင်စရာဖြစ်လာကျင်းတော့ဒါပေမဲ့အဲ့ဒီစကားပွဲထဲမှာဘာရလဲမေးတပြားမှလည်းမရအဲ့လိုကြမ်းစာပြောအချင်းကြီးတဲ့အဖို့ခါလည်းမရဘာမှလည်းစွန့်စိတ်မရဒါပေမဲ့ဘာပဲရပါလေဆိုရင်စိုးစွားပြောတယ်စိတ်တန်ရစိတ်နာပဲရပါ စိတ်ဒုက္ခပဲရောက်ပါတယ်ကျွန်တော်တို့မှာအဲ့ဒါအချင်းကြီးသောအကြောင်းအရာတွေကျွန်တော်ပြောဆိုရှင်းလင်းခြင်းဖြစ်လူတယောက်ကြောင့်ကျွန်တော်ပြောတယ်အေးအဲ့ဒီအရာအကျိုးရှိတယ်ပြောချင်တဲ့ပုံကလူတယောက်ကြောင့်ပြောရင်ကျွန်တော်အကျိုးရှိရင်ပြောပါအကျိုးမရှိဘူးဆိုရင်အဲ့ဒါသူပဲအကျိုးမရှိတာမဟုတ်ကိုယ်တိုင်လည်းစိတ်ဒုက္ခရောက်လာဖြစ်အဲ့တော့အချင်းကြီးသောစကားတွေကျွန်တော်ပြောဆိုခြင်းဒီ
တွေ့ဖြစ်ပါတယ်ရွှေချင်းသောညီကောင်မောင်ကျွန်တော်ရဲ့အသက်တာထဲမှာဘုရားခင်ဟာပို့ပါဆိုတာအသက်ရှင်စေခြင်းလူမှာဒုက္ခခက်ခဲဆိုတာရှိထားပြီးသားပါဘဝပြဿနာဆိုတာရှိထားပြီးသားပါအဲ့ဒီနေရာမှာမှမလိုလားအပ်တဲ့ကျွန်တော်ရဲ့စိတ်ဒုက္ခရောက်တဲ့နေရာတွေစိတ်ဒုက္ခရောက်တဲ့နေရာတွေစိတ်ပူပန်မှုတွေကျွန်တော်တို့အတွက်အင်မတန်မှဝမ်းနည်းစရာကောင်းသူနှမြောစရာကောင်းပါတယ်အသက်တာတွေမှာသတိထားမှုတွေဖြစ်တယ်။ဘယ်နေရာတွေမှာကျွန်တော်ကိုစိတ်ဒုက္ခပေးနေလဲ။ကျွန်တော်တခါတည်းကြိုက်လူတွေကိုသွားမြင်တယ်ဒီလူကတော့တော်စိတ်ဒုက္ခပေးတာပဲ။ဒီကြောင်မှာတော့စိတ်ဒုက္ခတော်ပေးတာပဲ။ကျွန်တော်လူကိုသွားမြင်တယ်။တကယ်တော့ပုဂ္ဂိုလ်ကိုစိတ်ဒုက္ခပေးနေခြင်းဖြစ်တယ်။ဒါကြောင့်မို့အသက်တာတွေမှာဘယ်နေရာတွေကကျွန်တော်ကိုပင်ပန်းနေစေလဲ။ဘယ်နေရာတွေကနွမ်းနေစေလဲ။ဘယ်နေရာတွေကကျွန်တော်ကိုလေးပြင်စေသတိထားဖို့လိုဖြစ်ပါတယ်ခဏဒီပေါ်မတည့်ရအောင်ရောက်ရဲ့ရှိတော့ပါကျွန်တော်ဘာသာလို့ရဝီလီးပြမန်းတော်တို့ခေါ်လို့ငါထံသို့လာကြလို့ငါဒီချမ်းသာပြီတို့စကားလို့တခင်ပြားကခေါ်ပြီးနေရှိပါအဲဒီကြိုးထဲမှာအမျိုးမျိုးသောစိတ်ဒုက္ခနဲ့ပြင်းပန်းတွန်းတဲ့အခြေအနေရှိနေတယ်။ဘုရားခင်ရှိတော်မှာကျွန်တော်ချဖို့လိုချင်တယ်Yeah, yeah, yeah, time out, oh, Lord.
ကတိတော့ဒုက္ခတွေကကျွန်တော်ရဲ့စိတ်ဒုက္ခရောက်နေတဲ့ကိစ္စတွေကမတန်ပါဘူးဒီနေ့နောက်ဘက်တော့လည်းနိုင်ရှင်ကြည့်လိုက်တဲ့ခါမှာချိန်ထိုးကြည့်လိုက်တဲ့ခါမှာဘာတန်ဖို့မှမရှိဘူးတကယ်လို့ဒီကိစ္စတွေကရှုပ်ရတယ်ကဘာမှမဟုတ်တဲ့စကားတွေဘဝမှာဒီနေ့ထားခဲ့ရမယ့်ကိစ္စတွေအရေးမပါတဲ့လူတွေဒီရာတွေနဲ့ကျွန်တော်တို့ထဲမှာခံစားနေရစိတ်တော့ကရောက်စိတ်နှုတ်ခွင့်ဖြစ် အာမတော်လုံးများတဲ့အရာတွေအတွက်ကျွန်တော်ရဲ့ပုံပင်သောကတွေကကျွန်တော်ကိုပြန်မှန်းနွမ်းနေစေတယ်။ဘုရားသခင်ကကျွန်တော်ကိုရှင်လန်းစေခြင်း။ဝမ်းမြောက်စေခြင်း။ရှမာရိယမြို့သမီးလိုဝမ်းမြောက်ရှင်လန်းစွာဖြင့်မေရှိယကိုတွေ့ပြီးမြို့ထဲမှာပြန်ပြီးပြေးပြောတဲ့အသက်တာမျိုးနဲ့ကျွန်တော်ကိုဝမ်းမြောက်စေခြင်း။ အဲ့ဒီလူတွေပြောတဲ့စကားလူတွေအခြေအနေအဲ့ဒီအခြေအနေအားလုံးနဲ့သူ့ဘဝမှာပြန်မှန်းနေပြီးတော့ရေငတ်မောပန်းနေတဲ့အသက်တာကိုလို့လုံးရှိတယ်။အဲ့ဒီအသက်တာတွေကကိုယ်တော်ကယ်ထုတ်သူယနေ့ကျွန်တော်ရဲ့အသက်တာကိုလုံးမြောက်စေခြင်း။စိတ်ပေါ်ပါစွာသွားစေခြင်း။ပေါ်ပါစွာသွားစေခြင်း။ ကျွန်တော်ဘသူနဲ့မှကိုယ်ကိုနိုင်လို့မရဘူး။ဘသူလိုမှမဖြစ်လို့ကျွန်တော်စိတ်ပြည့်နေစရာအကြောင်းရှိဘူး။ကိုမိသားစုကသူ့လိုမဖြစ်လို့လည်စိတ်ပြည့်စရာအကြောင်းရှိဘူး။ကိုသားသမီးကသူ့လိုမဖြစ်လို့လည်အားငယ်စရာအကြောင်းရှိဘူး။ကိုဘွားကသူ့ဘွားလိုမတူလို့လည်ကျွန်တော်ဝမ်းနေစရာတစ်ခုမှမရှိဘူး။ရှင်မစွာတဲ့ကကျွန်တော်သိတဲ့ဘုရားကသူ့ချင်းစရာကျွန်တော်တို့မှာလုံလောက်လက်ရှိတယ်။ဟာလေ
ကျွန်တော်ဝမ်းမြောက်နိုင်မယ်ねကြည်ကောင်းဝမ်းနဲ့ကြည်နဲ့မချောဆုံးတဲ့နေရာကျွန်တော်ဘုရားကြီးသူတင်ပါဝေလေးပြန်မတော်သူပေါင်းတို့ကိုခေါ်ပေးတယ်ဗျာကျွန်တော်ရှိမှာကျွန်တော်ဝင်တော့ဒီကိုချပါစေတို့ကဒီဒီကိုချပါဝမ်းမြောက်ရှင်နဲ့ချင်းဖြစ်စီမလို့လဲအဲ့တဲ့ဝင်တော့ဘုံမြောက်ကိုဆွလို့စေပါပေါ်ပါစေပါဂျေဇရဝေတွေ့ချင်းမနဲ့ဗျာဒီကေဂရုပြတာခံစားစီပါ တပတ်တော်လုံးအားလုံးသားမျိုးသက်ဆိုင်တဲ့လုပ်ငန်းကဏ္ဍတွေအသီးသွားရကမှာဘုရားကလည်းကျွန်ရှိစေပါမကောင်းတဲ့တော့အရာလုံးဆုံးဖြတ်ရှင်ပွဲကပါဆိုတဲ့နောက်ဆက်ရှင်မျိုးဆုံးဖြတ်ရှင်ပွဲကပါဘုရားမေတ္တာလူကိုဆွဲတဲ့တော့မေတ္တာကျိုးနဲ့ဒါလိုဆက်လက်ဆွဲခေါ်ခြင်းနဲ့ပြုဆက်လက်ခြင်းပြုပါမိချောင်းဘုံမေချီမကိုကိုယ်လေးရဲ့ရည်ရှိတဲ့ခရစ်တော်နာမ၌ဆုတောင်းချီးမွမ်းဆ